ทีนี้ประเทศเดียวยาดีกรุ๊ปเลยเนี่ยไล่แพ้ได้อาซาตากูไม่เสร็จไปมะลูกทีนี้อะตอกจะไล่ตัวมาเปี้ยนๆชะๆเลยบ่เนาะหนูยาดีเนี่ยก็ไล่ซ้อมมั้ยหนูยาดีเนี่ยไล่ซ้อมว่าดีเนี่ยคู่โลไข่จุจินเนี่ยทีนี้กูก็ไล่ซ้อมมั้ยมาวเนี่ยตู่ๆเวพรีเซนเตอร์เว้ยญาม่าเลยอ่ะซีนโนอ่ะอะซอ2500อะมากซ้อมอ่ะนี่บะลอกก็อเนซ้อมเลยญาม่าเลย1500อเนซ้อมเลยดิจูสเลยอ่ะ1500ป่ะอเนซ้อมเนาะอะเนี่ยเล่นมวยอ่ะเนี่ยก็ตัวก็ซะๆซะไปแล้วဒီ season ဟာ Street Food ဆိုင်တွေအားလုံးရောင်းအောင်ပုံမကောင်းမှုစီဖို့အတွက်ရည်ရွယ်ပါတယ်ရှင်ยาดิอุรปูรยัดตองนี่ทีเพียงๆเลยป่ะเนาะกูเนี่ยตะโกโกบายแฟนเล็กๆกูอยู่ล่ะอะเปิ้มมาไอ้จูกูทีนี้ประเทศเดียวยาดิอุรเลยเนี่ยไลฟ์แพ้ได้อซาตอกกูไม่เสร็จไปมะลูกทีนี้อตอกตะไลน์ตัวมาเอ้ยอตอกตะไลน์สู้อีทินจี้ว่าอีมะล่ะไข่จูอทินไม่จี้ว่าเนี่ยไข่จูไปยောက်นี่เลยจี้ไล่บ้าดีบ้าไข่จูไปยောက်เนี่ยแล้วสอกูฉี่สันบัฟเฟตี้มายောက်เนี่ยว่าไซชิ่ชั่วๆนี่เลยสิเลยดีมาอะจังไข่จูดีโอขอล่ะประเทศจีส่งนี่นี่มั้ยสอติลูกไซชิ่ชั่วๆญาม่าเลียไข่จูรู้หลูเว้ยพรีเซนเตอร์เว้ยအဲအရင်ကသူ representer ပေါ့အခုလည်းသူ representer လောက်ဝင်မယ်ထင်တယ်ညီမလေးအကြောင်းလည်းတစ်ခါလည်းဆက်စုရမယ်ဒီကလာမှတော့အရန်လိုက်သွားပြီအေးလေးတောက်မယ်မန္တလေးအချင်းပေါင်းလေးဒီနေ့စားမယ်နော်အဲ့တော့ဖန်ရှင်အချစ်လေးနဲ့မိတ်ဆက်ပေးတယ်လို့ like ခဲ့ပါလို့ပြည့်တဲ့ကြည့်ညီမလေးတို့ရေဒီနေ့ကမီးပြက်နေရဲ့ထင်တယ်ပုံမှန်ဆိုဆိုင်လေးအချစ်စရာလေးခိုင်းကြည့်တည်ရဟုတ်လားဟုတ်ပါအမမီးမလားဒီနေ့မီးလားမလေးဦးထင်တယ်အားလေးမလေးပြင်းတယ်အဲ့တော့ညီမလေးနာမည်လေးမိတ်ဆက်ပေးမယ်နော်ညီမလေးကကြည်လဲညီမလေးပရိသတ်ကြီးကိုနှုတ်ဆက်ပေးပါအောင်ညီမလေးကိုဆိုအားလုံးပဲမင်္ဂလာပါမမီးရဲ့ပရိသတ်တွေလည်းရှိနေမယ်မောင်နဲ့တူတူပဲပရီဇန်တာပဲညီမလေးကဟုတ်အရင်တော့ကကြတော့ကြီးလက် MRTV 4မှာပရီဇန်တာလုပ်ခဲ့ရခလေးအစီအစဉ်လေးဆိုကြီးလက်ရိုက်ခဲ့ပါတော့နော်ကြီးလက်မမီးရဲ့သူတိလိမ့်မယ်ဟုတ်လေတောင်မန်လေးနေလေးကြီးကြီးကြီးပြနေပါရဲ့ဟုတ်တယ်အခုတော့တင်းငင်သူဖြစ်သွားပြီခလေးအစီအစဉ်မဟုတ်တော့မမဖြစ်သွားပြီသူကဒါတောင်မွေပလီထိတ်ပေါ်ဒီနေရာကတော့လူအရန်စီရဲ့ရဲ့နာမဆိုပြီးအနည်းဆုံးဆိုတောင်မွေတလားသာอ๋อตางเวปลาซ่าแล้วใช่ฮู้ดิตางเวปลาซ่าถิ่มมาตางเวปลาซ่าโหเมียซ้องลงมาใช่ดีไซน์นี้ซ้อมพ่นน่ะจ๋าพี่ล่ะอะห่านี้เนเน่ปริตัตฤดิด้วยป่ะพี่ป่ะซ้ายพ่นน่ะไม่จ๋าดิอ๋อมาลีลาเว้ยใช่อ๋อลีลาเว้ยใช่ดิเซ็งลงเปี้ยมะบะลอกกะซี้จี้ซ้องเลยบะลอกกะซี้เน้ซ้องเลยซี้จี้ซ้องก็တော့2500ป่ะเนาะ2500ซี้จี้ซ้องเลยยาตั่วปิ่นลีดิโอเคตั่วปิ่นลีตั่วปิ่นไจ้ตาเอาดูยาเลยโอเคซี้น้องอ่ะอะซอ2500อะมากซ้องอ่ะนี่บะลอกกะเน้ซ้องเลยญาม่าลี1500อะเน้ซ้องเลยดิจูสลีดิอ่ะ1500ป่ะเน้ซ้องเนาะโอเคป่ะอะฉิมม้องจองนี่เลยเปียวๆๆขึ้นมาဘယ်လိုဖြစ်လို့လုပ်ဖြစ်သွားဒီဆိုင်နဲ့တွေ့ရအချင်းမောင်ကဒါဆိုရင်ဒါမန္တလေးကအသေးဆွဲအောင်အချင်းမောင်ကနေမှာခေါ်ပြီးပင်ထားပါဗောနော်သူအဲမန္တလေးတော့ညီမအချင်းမောင်တအားစားရတော့အားစားတော့မန္တလေးတော့အဲ့ယူတပူတကနေတိုင်းရအောင်သွားပြီးစားတယ်သူ shopping center ရှိမှလို့လဲလေးနဲ့ပဲဖွင့်ထားတာကိုကလည်းအချင်းမောင်ကြိုက်တဲ့သူဒီမှာလဲဒီလိုမြန်မာအရသာနဲ့ဗောနော်အချင်းမောင်ဒီမှာကောက်ကောက်လေးမရှိသေးဘူးငါတော့တောင်းချင်တယ်ဆိုအဲ့လိုစိတ်ကူးလေးနဲ့အခုဒီမှာရောက်ဖြစ်တာမန္တလေးကအဲ့ဟိုလူစီမန္တလေးကအချင်းမောင်ရောက်တဲ့သူစီမောင်ကိုသွားတင်ထားတာဒီမှာအော်ဒီယိုကောလေးတင်တာဟုတ်ပါဘူးအားအချင်းမောင်ဒီစားလေးတင်တာအဲ့ဆိုကိုရိုင်းလေးလောက်တက်တာပေါ့လောက်တက်တယ်ဒီစားလေးအကုန်လုံးကိုရိုင်းလေးလောက်လောက်တက်တာဝါအဲ့တော့ငါ့ကျောင်းလေးကပရီဇန်တာလောက်တာဆိုတော့ဒီစားလေးလောက်ဖို့ဘယ်လိုဖြစ်လို့ဝါသနာပါသွားတာလဲဘယ်လိုဖြစ်လို့လောက်ဖြစ်သွားတာဘယ်လိုလဲဆိုတော့ညီမပရီဇန်တာလောက်တော့ကကြာတော့ကိုယ့်ရဲ့ဝါသနာအရာလောက်တော့အလားပါကိုဝါသနာပါမယ်ထင်တာငါ့ကျောင်းလေးဟုတ်တယ်ဟုတ်တယ်အလားပါဝါသနာပါတိုင်းမဲ့တကယ်တမ်းစီးပွားရေးလုပ်မယ်ဆိုတဲ့အတွက်ကြာတော့နည်းနည်းအသက်ကြီးအစားပိုင်းနည်းနည်းရောက်အစားပဲပြောင်းသွားဟဲ့အဲ့တော့အော်ဒီစားဆိုလဲဒီဘာဘက်ဒီဆိုင်ဖွင့်တာလဲအဲ့လိုပဲအစားညီမတို့လည်းထိတောင်းမိမနေရလေကြီးလေးကတောင်းမိမနေရောလမ်းထိတ်မှာအဲ့ဘာဘက်ဒီဆိုင်ဖွင့်နေအဆိုင်3လေးဆိုင်လောက်ရှိတယ်ဒါပေမဲ့အဲ့ထဲကမှဒီဆိုင်လေးကအရသာကိုကြိုက်လို့အော်ကြိုက်တယ်နောက်ကျတော့အဲ့ဆိုင်လေးပိတ်သွားတယ်ပေါ့နော်ပြီးတော့ Facebook ပေါ်မှာတက်လာတယ်ဟာဆိုင်က franchise ပေးရဲဆိုတော့အဲ့မှာတွေ့တော့ဟာငါကကြိုက်တဲ့ဆိုင်လေးပဲတောင်းမိရဲ့ဆိုင်လေးလည်းမရှိတော့ဘူးငါတောင်းမိမှာပြန်ဖွင့်မယ်ဆိုတော့အဲ့ရည်ရွယ်ချက်နဲ့ပဲအခုဒီဆိုင်လေးဖွင့်လိုက်တာဟာအော်အဲ့အဲ့တော့ဖွင့်ဖို့တော့ကောကိုကတင်တန်းတင်ရတာရှိမှာပေါ့တင်ရတာပေါ့ကွာကြီးလေးဆိုဘာမှမသိရအစိမ့်တက်တယ်အဲ့ဒါတော့မှတကယ်ဘုံပြောင်းကြီးတွေတော့ဘုံသေးချတင်ပြီးရဲ့မာရီဒီကူကူကအဲ့ဆိုရင်ဒီနေ့ညီမလေးကနေပြီးတော့ကိုရိုင်းဖြော်ဖြော်ပြပြီးမှလားတက်ရောက်ပြီးပါတဲ့အဲ့ဆိုညီမလေးလက်ရာလေးတွေတောက်ကြည့်ရမယ်အမတို့မှာလိုက်တော့မယ်အမညီမလေးပြောသွားတဲ့အချိန်မှာနာမည်အကြီးဆုံးဟာလေးတွေကိုဆွဲထုတ်ပြီးမှာပေးမယ်ဒီဟာနာမည်ကြီးရဲ့လို့ပြောရတယ်နော်ဒီနောက်တစ်မျိုးကဂျာနော် brown sugar cheese mango ရဲ့ brown sugar ရဲ့နောက်ပြီးတော့ဒီ blue ocean နဲ့အစိမ်းလေးတွဲတောက်လိုက်မယ်အစိမ်းက kiwi ပေါ့နော်အမတို့က order လေးလားဩ kiwi ဖြော်ပြမှာတဲ့ဒါလေးမားရောက်တဲ့တည်းမဟုတ်ဘူးမအမြဲတမ်းပြောခိုင်ချို့အမြဲတမ်းပြောတယ်ပေါ့နော်ဘာလို့ဆိုတော့ကင်မရာတင်းမျိုးဘယ်တော့မတိုက်ဘူးလေသူတောက်လည်းပဲတောက်တယ်စားတယ်ဒီနေ့အဖွဲလိုက်တောက်မယ်နော်အဲ့ဒါလေးခွတော့မှားလိုက်ပြီနော်ကဲအဲ့ဒါဆိုလို့ရှိရင်
အဲ့ဒါလေးအရင်သားပြီးတော့အချင်းမောင်းကကြတော့ဘယ်လိုမျိုးတွေရလဲမလဲအချင်းမောင်းကကတူတာကတော့ပုံမှန်အရောကို1,500-2,000ဆိုပြီးတော့အဲ့လိုမျိုးရောင်းတယ်မတည့်ရတီးပဲတီးတန်းဆိုလို့ရှိရင်တော့1,500ပေါ့နော်များတော့အဖြစ်တော့လိုင်းလူရယ်ကတော့အဲ့လိုအရောပဲစားကြတယ်အရောပဲစားကြတယ်ဩတက်တက်စီလဲစားလို့ရရကြိုက်တာအမလည်းအရောပဲစားရတော့မန္တလေးအချင်းမောင်းတော့ဘယ်လိုနေမလဲမသိဟုတ်ဒီအသီးတွေဆိုလို့ရှိရင်ညီမဒါအောင်မန်းကနေပြီးတော့မှာထားတာဒီအသီးနှစ်ခုကဒီဟာဟိုတက်ဟိုတပြစ်ချင်ဟုတ်တာတပြစ်ချင်အဲ့တော့အဲထဲမှာသွားကြည့်လိုက်မယ်လေနော်အဲထဲမှာသွားပြီးတော့လက်လာလေးကြီးလိုက်မယ်ကဲညီမလေးခေါ်ပါပါရှေ့ရဦးဆောင်ပြီးတော့လာခဲ့ပါလိုက်ခဲ့ပါကဲကောဆက်စုကြစုလိုက်ခဲ့နော်ဒီဆိုင်ကလေးညီမလေးငားထားတာပေါ့ဟုတ်ဟုတ်ဟုတ်ပါအဲ့တော့လက်လာလောက်ဆိုင်ကန်းဖို့လည်းအများကြီးပေးရမှာပေါ့ဒီနေရာစီရဲ့ဟုတ်စီရဲ့ပြီးတော့လက်မလည်းလည်းဖြစ်နေတာညီမဆိုင်ကန်းဖို့ရဲ့ဒီညီမလေးတွေအဓိကပေါ့နော်အေးပေါ့အဓိကဒါပေမဲ့ဘာပဲပြောဒီကာလမှာနော်ဟိုစိတ်ဟိုဟာလည်းမဖြစ်တော့ဘူးပြီးတော့စီးပွားရေးလေးတစ်ခုရှိတော့ဘယ်လိုခံစားရလဲဒါလေးလှုပ်လိုက်တော့အရင်တော့ကလည်းစားလဲဆိုကိုကိုကောအော်ငါဆိုင်လေးတစ်ခုငါကိုပိုင်လေးပိုင်သွားရဲဆိုတော့ခန်းစားချက်ပေါ့နော်အရင်ဆိုကိုကကိုဖလန်းဖလန်းနေသွားတယ်ဖလန်းဖလန်းနေသွားတယ်အဲ့တော့ကျွန်တော်မဟုတ်တော့နောက်ကြောင့်မေးအော်ငါဆိုင်မှာနေပါရမယ်ဆိုင်ရှိသေးရဲဆိုတော့အဲ့လိုမျိုးပေါ့နော်အဲ့လိုအတွေ့အကြုံဖြစ်လာကဲအဲ့တော့မန္တလေးအချင်းမောင်းကိုမိတ်ဆက်ပေးပါဦးမမန္တလေးအချင်းမောင်းတော့မစားဘူးနောက်ပြောလို့မေးချင်လို့ညီမလေးမန္တလေးအချင်းမောင်းနဲ့ရန်ကုန်ကဒီအချင်းနဲ့ဆိုဘာကွာွားမလဲအဓိကအမငပီလို့ထင်တယ်ငပီရအတက်ပေါ့နော်သူညီမဆိုလဲအချင်းမောင်းအရင်ကြိုက်တယ်အဲအဲ့လိုရှင်စားကြည့်ရဲ့အခါမှာအရသာအဲ့လိုမျိုးကွာတယ်ပေါ့အဲ့ကြောင့်အဲ့မန္တလေးရောက်ရင်ကိုကတခုတခါတော်တော်စားတာလေအဲ့ဒါကွာတယ်ငပိရတက်တယ်ကဲအဲ့ဒါဆိုပြပေးပါအောင်လေဟိုအမတို့လေးချာဒီဟာကြာပါအဲ့ဆိုအမဒီဟာကမမန်းလေးဇုံနဲ့ကနှိုက်ပြလိုက်တော့ဩဒါမမန်းလေးဒီဟာဒါရောညီမလေးပြောတော့ဘယ်ရမှာလားဒါညီမအောင်မန်းကနေအောင်မန်းကပဲမှာလားဟိုဘက်ကလေးကိုပိုစိတ်မကြတယ်အသေးသေးလေးလေးတခုချင်လို့ခေါ်ရအမဒီမှာတခုချင်လို့လောင်းလာတဲ့အဲ့တော့မစားဘူးတပြည့်ချင်းကြည့်ပါတော့အမသူအရာရိုင်းညီကြည့်လိုက်ရမလားလက်ကလေးရဘလို့ထဲလက်ကလေးရနည်းနည်းထဲလိုက်မှာကတော့ကတော့နေမှာလေရရရရညီကြည့်တယ်ညီမလေးဒါတပြည့်ချင်းတပြည့်ချင်းနမေရတပြည့်ချင်းဆိုတော့ချင်းလားနမေချင်းလေးပဲဘယ်လိုနေလဲတော့အစီပါစားလို့ရရနော်အစီပါဘာဘူးခဲတာမပါဘူးလားမပါအောင်မစားဒါချူဟိုက်ပါဟုတ်လားမပါနမေတို့ချင်းလေအဲ့မဲ့ငါပြောရဲအရှင်မောင်းဆိုသူအဆက်ဟက်တွေဆက်လိုက်လို့ဦးစားကောင်းပါဘောဒီတိုင်းစားရတယ်စားဒီဟာလေးလည်းကြိုက်ခဲ့လို့အညာတချို့ဆိုတာပဲဟုတ်မဲ့ဒါဘလို့လေးစားလို့ကောင်းတော့ဖောက်ဖောက်ပေါက်နေအေးဟုတ်တယ်စားလိုက်ရင်လေဖောက်ဖောက်ဖောက်နေအဲ့လိုအသီးလေးတွေပေါက်သွားအဲ့ဒါလေးကအရသာရှိရဲအဲ့လိုမျိုးလေးစားချစ်ချင်းလေးဆိုအဲ့ချင်းပြရပါဟုတ်ကဲအာတပြည့်ချင်းနဲ့အဲ့ဒါကြောင့်ဟိုကပဲမှာပဲဟုတ်တယ်အမဒီနှစ်ခုလောက်ကညီမအောင်မန်းကမှာတာပေါ့နော်ဒီတရသီးလို့ပါတော့ဒီဂျန်ကုန်းမှာပဲဝယ်ထားတာဟုတ်ညီတော်ကအကျော်ကက်ကက်သွားတယ်တပြည့်ချင်းစားရတယ်ဟုတ်ကဲ့အချင်းလေးနဲ့เนาะဆက်ဆက်လေးပြမှာပေါ့စားလိုက်မယ်ဆိုဟုတ်တယ်ချင်းငယ်ဆက်လေးပေါ့နော်ချင်းငယ်ဆက်လေးပေါ့เนาะကိုယ်မှာတော့ရိုးတည်တည်အဲ့ဒါဘာတည်တည်တုံးလဲဒီမှာလေမက်ချစ်စုပဲအမအမက်ချစ်စုပဲတုံးလဲကဲအဲ့ဒါဆိုလို့ချင်းပထမဆုံးဘာစားအရင်လှုပ်လှုပ်ပေးမယ်အေးရင်စားလှုပ်ပေးမလားအေးရင်ဖြော်လိုက်မယ်လေအေးရင်ဖြော်မယ်တဲ့ဖြော်ပေးမယ်ပါဒီမှာလေးနဲ့လည်းမိတ်ဆက်ပေးလိုက်အောင်ပါဒီနေ့ဒီမှာချက်ချက်လေးကြည့်ပဲဆိုင်ရှင်လေးတွေကဒါညီမလေးနာမည်ကအယွန်းနဲ့ညီမဆိုင်ရပါကိုကိုဆိုင်ရဟုတ်လားအဲ့ဆိုညီမလေးပြောတာအတူတူတင်ခဲ့တယ်ဆိုတာဟုတ်တယ်ဟုတ်တယ်ညီမကဒီ time မဖွင့်ခင်မှာပဲအလုပ်ခေါ်ပြီးတော့ဒီညီမလေးကိုအရင်ညီမယူရတယ်ယူပြီးတော့မှညီမလေးနဲ့အတူတူတင်ထားပြီးတော့ဆိုင်ရောအတူတူဖွင့်ထားဒါအစရကဒီနေ့နဲ့အတူတူစူးစားပေးတဲ့သူပေါ့နော်စူးစားပေးတဲ့သူကဲလေးလောက်ရှိခဲ့ပြီဆိုဆရာကြီးအဖြစ်လာပြီကဲအမတို့စဖြော်ပေးပါအောင်ဟိုဟာလေးခုမှာထားတာအကြီးစားကြီးရောက်နေရောပြိဿတ်တွေကိုမိတ်ဆက်ပေးမလို့ပါဘာလာမလဲပြိဿတ်တွေတို့ပြလိုက်ပါဦးမိတို့ဘာကြီးလာမှာအာဟလာ cheese mocha ဘယ်သူတောက်မင်းရောက်တော့မသွားမင်းရောက်တော့မ cheese mocha ကြိုက်တာလေ cheese mocha ဘယ်လိုရတာလဲပြိဿတ်တွေတို့ပြပြီးတော့ဘယ်လိုမျိုးလဲသူရတာတက်ဘူးလား twin လေးနဲ့နောက် coffee ရတာ oh coffee ရတာ cheese mocha ကြိုက်တဲ့၂ယောက်ဒီ၂ယောက်ကဒီယောက်ကဘာတောက်မှာမိမိက ice coffee တောက်မှာဟုတ်လေတော့ကြားပြီလားဒီဆိုင်မှာလာမနေကြလားဟလာမမနဲ့တည်ရလားဘယ်တုန်းလဲဘယ်တုန်းလဲဆက်မှာMC ရဲ့မောင်တို့။အော်မောင်လည်းတည်ရတော့။အော်တည်ရအဲဒါဆိုအမရဲ့ပါအချစ်အချစ်ဆုံးပြိတ်သက်လေးပေါ့ဟုတ်လား။
hala amau ti ye no me chit sia le jesus wa ye mimi ya ho ho wa mok kha chai da la ta cha ho ba chai ti le ai the ma ba yang le chai ho a da taw ma tu ho auk ka strawberry le chai da la hala ho strawberry le chai de le no ke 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 ho ma ja ba ma ja ba แกไคโจไอ้นี่ยောက်นี่บาบีญาม่าลิจีเล่รุลุบไปท่าบาเอ้อแล้วดานี่ก็တော့ไคโจมาท่าล่ะจูมาชีสแมงโก้เด้อะหานี่ก็တော့กูยองลิเนี่ยนี่ซ้วยแล้งนี่บีชีสแมงโก้เยดิบะมาจ้ะတော့บราวน์ชูการ์มิกดีสร้าเยนาวพี่รู้สิออกมาจ้ะတော့อมอพี่บ่เนาะตูก็บลูโอเชียนโซดาดีกองก็ดิบะก็จ้ะတော့ตูอ่ะกีวีจูสเด้ดาลิดาลิกีวีจูสเด้เนาะเอ้อดาลิโหเย็นกงซะပြီးတော့มีจีไล่มั้ยอะกูเนี่ยดีมาดาโหบ่เนาะเตยตีเตี้ยตี้เตี้ยตี้เฉยยောက်ไปบ่เออแล้วโหลမျိုးแมงโก้ลิ้นเนี่ยต้วยพี่ตอกไล่ไปบ่รู้นี่บ่แล้วนี่ตอกเลยไปเนาะไม่ดิอปอชีสสีเนี่ยพี่ก็ဒီมาอตี้อตี้นี่ก็ป่าเลยต๊อปปิ้งนี่แหละป่าเลยတော့อะแท้มาไงโจสตรอเบอรี่ไอ้ป๊อปปิ้งนี่แท้อ่ะอะนี่อ่ะเลยสตรอเบอรี่อะย่าตาเลยพอกๆๆเนี่ยไก่ไล่เลยเฉยเลยป่าวว่ะยังไม่ได้ต๊อปปิ้งนี่อ่ะพี่ก็ဒီออกก็မန်ဂိုအရသာလေးရလေအပေါ်ကကြတော့ cheese ကကြတော့ e ရပေါ့နော် e လေးအဲ့တော့ cheese အရသာကိုမန်ဂို cheese အရသာကိုမန်ဂိုနဲ့တွဲလိုက်တဲ့အခါမှာဘယ်လိုဖြစ်သွားလဲဆိုတော့မန်ဂိုကကြတော့ e ပြည်တယ်အချင်းချင်းလေးအချင်းချင်းချွတ်ချိုလေးပေါ့နော်အရင်လည်းမချင်ဘူးချွတ်ချင်းလေးနဲ့အပေါ်က e ဟို e ဟွာလေးနဲ့ဘယ်လိုရမလဲ cheese လေးနဲ့ဆိုတော့အရင်တောက်လို့ကောင်းတယ်ဒါလေးကဒီကောင်က cheese mango 2000ပဲရှိတယ်တစ်ခွက်မှာတောက်ကြည့်ကြပါလို့ဟိုင်ကြတော့တခုချင်းညီးပြရနော်ဒါလေးကိုခဏညီးပြပြဆိုတော့ယောအဲ့တော့ဒီလိုလုပ်လိုက်မယ်အခုကြည့်နေရဲ့အခုတင်းနေလည်းမတိုက်ဘူးလို့ပြောလို့လေညီမလေးကဒါတောက်ပေးပါညီးပြီးပြောပြပေးပါ brown sugar mix တီးရဲ့ဒီကောင်ကယောဒါလေးတောက်လိုက်နော် brown sugar mix တီးရောက်ခိုင်ကျိုးမညီးရောခိုင်ကျိုးတို့တင်းကခိုင်ကျိုးညီမလေးပြောပြလိမ့်မယ်ကဲခိုင်ကျိုးဒါလေးညီးကြည့်မယ်သူကကြတော့ဗာလဲဆိုတော့ဒီမှာ kiwi juice ဆိုတဲ့ဟာလေး kiwi juice ကဘယ်လိုနေမလဲတော့မသိဘူးအပေါ်မှာ topping တွေအများကြီးထည့်ထားတယ်ဒီမှာကြည့်ကြည့်အများကြီးပဲဒီမှာအဲ့တက်မြာသီးပါပါတော့တက်မြာသီးခွန်လေးတွေ့ရခုနအဲဟိုကဂျယ်လီလေးလည်းပါတယ်ဟိုအမျိုးအစားစုံတော့ဗောနော်ဂျယ်လီလေးတောက်ရတယ်လို့များဖြစ်နေမလားမသိတောက်ကြည့်လိုက်မယ်နော်ချစ်ချစ်လေးတက်မြာရီလိုမျိုးပဲဒါပေမဲ့တက်မြာရီတော့မဟုတ်ဘူးတက်မြာရီလိုမျိုးချင်ချင်လေးနဲ့ดูเลยมั้ยเนี่ยดีมาวะอมอมูมูหมอนี่จ้าไอ้ตัวนี้ด้วยสุดาเลปูกาวมั้ยอมูหมอผิดเนี่ยตัวမျိုးมูเนี่ยตะนิดๆช่วยถั่วပြီးတော့ခေါင်းလေးมูနေမယ်ဆိုဒါလေးတော့သူကจ้าတော့ kiwi juice လေးဆိုတော့ချင်းချင်းချွတ်ချိုးတော့ပြီးတော့ jelly လေးတွေနဲ့အဓိကတံမြာနဲ့လေးလေးမှွေးနေရပဲတောက်လိုက်အဲ့ဒါလေးလည်းမစိုးချင်းချင်းချွတ်ချိုးအရသာလေးဒါကจ้าတော့ဒီတိုင်းတောက်တာမျိုးထက်တခုခုနဲ့တွဲပြီးတော့မုံလို့ဥမာအာလူကြော်လို့ပါအဲ့လိုမျိုးနဲ့တွဲပြီးတော့စားမယ်အဲ့လိုမျိုးတောက်မယ်ဆိုပို့ပြီးကောင်းမယ်ဆိုလည်းเนาะဒီကောင်လေးကောင်းတယ်တော့သူ့နာမည်ကတော့ kiwi juice ပါရှင်သူ1500ပဲရှိရတော့ရေးထားတာတန်တယ်เนาะဒီကလေးကကဲဒါလေးညီးပြီးသွားရင်ခဲ့ကြခုနကလေးညီးထားတဲ့အရာစားလေးညီမလေးပြောပြပါအောင်ဒါဘယ်လိုနေလဲမမစ်ချီရဲ့အစိမ့်ဝင်မှာသူက brown sugar လေးပါတော့ချိုချိုစိမ့်စိမ့်လေးပြီးတော့သူ့ရဲ့ပလဲဘယ်ဘယ်လေးကလေးသူများဆိုင်နေတဲ့ဘယ်ဘယ်နဲ့နည်းနည်းမတူပို့ပြီးတော့စားလို့ကောင်းတယ်ဟုတ်တယ်သူကြိုထားတာလေစားလို့ကောင်းတယ်တချို့ဆိုရှင်အဲ့ဒီဘာပဲအမဲလေးရာလေအဲ့အစီလေးကြိုတာမကောင်းတဲ့ဆိုင်လေးတောက်ခူးတယ်ဘယ်လိုလဲဆိုတော့မမကြီးဆက်စားလို့မရတော့ဘူးစားလို့ရအီလေးဒါလေးနဲ့ဆွဲလဲနေကြတာထင်တယ် brown sugar mix တီးရဲ့ mix တီးဆိုမှ तू ကအပေါ်ကဟွာပါမယ်ထင်တယ်နော်တပ်ပင်လေးတွေလည်းပါပါတယ်ဒါလေးလည်းမစိုးဒါက1800ပဲရှိရဒီကောင်ကဒါလေးမြည်ပြီးသွားပြီဆိုတော့နောက်ဆုံးမိတ်ခိုင်းကျိုးအမြင့်ကျင်ဆုံးရာတစ်ခုရှိရအဲ့ဒါဒါလေးလည်းဆိုတော့အယောင်အလှဆုံးလေးဒီမှာကိုကိုရဲ့ blue ocean ဆိုတာလေးကိုမြည်ကြည့်ပါမယ်ဒါလေးကိုမြင်လာတဲ့ပြိတ္တိတွေဘယ်လိုခံစားရလဲခင်ဗျားတို့ကန်းချီရောက်သွားတယ်လို့ခံစားလိုက်ရတယ်ပြလဲကန်းချီလေးနဲ့ blue ocean အယောင်လေးနဲ့အရင်လိုက်တယ်ကန်းချီမှာသာဒါတောက်ရရင်တော်တော်မိုက်မယ်နော်အဲ့တော့ဒါလေးမြည်ကြည့်ပါမယ်အယောင်လေးကဆက်ထားချစ်စရာလေးဆိုတာလေးကိုဆက်ထားစီပါအိုးမဒါမြည်နေဟိုဘက်ကနေသွားလိုက်အောင်ပဲခင်ဗျားရဲ့ပြိတ္တိသူကနာတော့ခင်ဗျားတို့လေမေးတော့လေခင်ဗျားမေးတော့ဟိုဒီချစ်ဆုံးလေးကပြောပြတယ်ဘာပြောပြလဲဆိုတော့ခင်ဗျားတို့သူကလေอ่าไคโจ MC อเมจิเอ่ตะอะเนมิบายจิเลยตะกูตะคาเรเสร็จပြီးတော့မေးပေးမယ်เนาะမာออเดอร์ออเดอร์แล้วมาထားတယ်ပြီးမှသူ့ဒီအကြောင်းလေးเนเน่แทမေးရမယ်မိဟော MC ပြိသက်တွေလည်းကြည်နေတော့မိอ่ะဘာကြီးကြည်ပါလဲမမမစားတာမမစားတာလေဟိုတီတီပေါ့မမတော့မဟုတ်တော့
我包的鸡耶。然后，天杀的嘞。天杀的鸡耶。啊，鸡皮肉多杀了，把你多杀了，哎呀，鸡皮完了。我们杀，哎妈呗。鸡皮完，鸡皮完都挖来杀了嘞。都我看就话嘞，姑娘佬都表达一些，哎等，哦，好的，对吧？来来，那你妈那样好点么啦？明明在鸡耶喏，你也把你鸡啊嘞表表来，妈妈那不得得把把你鸡嘞，啊没得呀嘞，把你鸡不嘞。你妈杀了你把你鸡不嘞，把你杀了鸡不嘞。啊，见啥物事啊？好啦，我那就叫好包啥子啊？就这些哩。然后我那弟妹妹啊，开始就表嘞，都你妈啥哩？娘是哪位？然后爸啥子啊？这些哩，你得考。爸是考的牛逼，啥子啊？个当时你话哩，个给我啊，开始不老让我记嘞，就开始啊，啥叫来都对嘞，对啦，牛逼啥子真的啦？爸是考的啥子啊嘞？对，这里表来嘛，妈还就啥子啊？拿了爸是考的嘞。妈开始啥子啊？啥表没？啥表没？不是在吉林弄啥表王？在打路。在打。在打。那米路到底在赛马路？你赛马拉刀路表来？在打米路到底赛马？你赛拉刀哇？哎，拉刀哇！给，这里打。给，哎，这里的嘛。在打这个赛耶，我赛耶喏。干什么？伊的这个，干什么？几大伊的？米拉。我看就打哩，打哩，你的啦。哎。哦，打哩没刀啊嘛嘞？我是养刀过钱，哎，养哩拉来做表，没皮喏。他那把那啥子变色下来，你们拿没得？拿起来，那啥子压了不起来？俺也要你们拿了，这是啊，你给俺啥单位了？哎哇喂，人来了，都来些下来不？些下来呢？俺那木木来不？机会压大了。奶奶，你那球，哎呀，那么球，奶奶球嘞也大，钱嘞也大，布面，七七下下哩，边边下下哩啵，喏，布这个布毛皮啵，女伢子呢来收没？女伢子呢来收啊？今天裤都开就穿嘞，今天裤啊来收没 ？Blue Ocean 苏拉里亚加罗，今天我烫起呀，这个，你刚刚烫起呀？这个嘞？啊，这个烫啊呀，这烫啊都不得喏。哎呦，那米鸡吧，都开就来打，搞了米鸡啵，喏，明天嘞吃毛哩嘞米鸡就买哎，啊吃毛喏，明天嘞就到面再摘。每个人都到我们家摘的，哎，他妈土生哪咯？看就话，他看我们啥不？啊，吃毛没啥，每个人嘛摆，哎，不吃毛都正常，我们知嘛？啊，吃毛都我们啥不？啊，土地老白啥不乱没有些？哎，都话吃毛就是啊，送我们摆喏。啊，那里啊咯，人家那里来摆的咯，我比那里来摆，我没地方喏。到底嘛哩？我从家里来摆喏，我从家里那地茶里老白下做哩。啊，那里没人呢咯，多少是啥啥不？那里真呢？端的那金，那没跟我龙年没来，我们今年买的六台的，他几包？我这怎么带你钱了？我说，你那里没钱？哎妈，有些地比较太好耍没？我老家那里来说的，周末了我们都上，我老家那边了，你那边？都是阿英讲的，像我爸的路苗呗，那边龙王做，这还带带你，哎，这裤要摘的，看这裤，看这，而且毛没纱布了，没个料嘛，哎呀，没钱了，纱布也摘的，那看这，而且毛那里来纱机油嘛，讲的，哪里，而且毛都不会老的，那套烫完了，那套嘛，哦，这烫烫完了，烫起，他不老的了，那烫的，他这那烫我捏一个，还呼吸的嘞。我做钱毛没多钱，我伢伢那那里，我连不能没看到啊！我做，我也不够多嘞，那里啊，都东厂的伢伢牛啥来搞东西没？阿伯，你先做来吧，叫你妈你都过来了啦。过来做啦嘛。哦，那咱们做喏，先做啦。啊，来好嘞，第一个撇的，你妈说帮忙啊，怕呗。没摘的，才嘛摆的，没哦，姑姑来，老老说他，对他的老看好呢。咱来一一来撇。不对，一一来撇的，哎，阿里也得给吐在路，马路嘛。你妈来一来表哎，爹妈来表哎，哎，谁来呀？哎，明天没丢了，就为着我妈妈姨，对吧？就他一呢，哎。哎，今天你妈来呀？我不是在那老东家家罗，伢拉啥的，有我必要不呢？我伢叫姑伯，伢来的问问你，说姑伯路看啥嘞？哦，这嘛说，哎，今天我们拉啥？哎，老大伯姐姐，姑母姑爷大伯姐姐不呢？哎，老弟没接，我姑家了，姑姑来是外路的，说这姑龙啊，姑搞妈妈骗你，这伢那伢啥，这个啥？哎呦，讲讲嘞话不咯？哎呦，第三嘞，我第三才比八一年比起来，不如哎么的是来高调一个。三一说，第六三跟这第六年比哦，几块钱的，我今嘛就会拉比较大路呀，空的的是啊，对。
ไม่ใช่เสียงกูเองใช่ไหมดีแล้วไอ้ยังไงผมไปเสียบไปอ่ะจีจีเจ็ดสิบนะบ่เนาะเช่นเมาส์เลยอาเป็นเจ้าบ่เช่นเมาส์เลยก็เลยโอเคป่ะที่สุดที่มาเลยเจ้าเจ้าวิ่งเออใส่หุ้นยังไม่เนี่ยเซนายะนี่คนนายคนนายคนนายคนที่4เออจิตุมาเอจิตุมาเอโอเคป่ะจิตุมาเอจิตุมาเอโอเคป่ะจิตุมาจ๊ะๆนี่มาเลยจิตุมาเอ้ยอใครจะว่าไปนี่จ๊ะได้รีวิวนี่ไปมั้ยเนี่ยนี่ก็รอยังสีรอเลยอธิกก็รอดีไซน์นี่ဆိုတော့ရှင်ยงๆตมะนี่ยงอเปลี่ยนบ่อมอเปลี่ยนဝင်ตောက်ลงยามเลยโทษเนี่ยเอออย่าบ่าတော့ใครจะ5 star ตะเกเป้นี่มาเลยก้าวมาเลยเพราะฉะนั้นอสิเลยจูท่าราซะเลยบาบะดิอสิเลยจ๊ะยังก้าวอะแท้อ่ะปาวินปิซี้เลยจ๊ะตะคาเลยจ๊ะเอ๊ะตามมาเนี่ยปาวินปิซี้เลยไม่ก้าวแท้ท็อปปิ้งรู้บ่าวตัวท็อปปิ้งเลยจ๊ะซ้าลงก้าวเลยอะล่ะเลยก็5 star ไปเจนเนี่ยนอกพี่รออย่าบ่าพี่รอตัดชิ้นหมู่ตัดชิ้นหมู่เลยๆโหใครจะตบอจ๋าเลยบ่ตูตบลงท่าตะตะเยอะเป้เอ๊ะอะแล้วอะฉิมาวอ๋อนอกพี่รู้ရှင်ဟိုအောပဲအကုန်လုံးခိုင်ကျွားတော့အဲ့ဒါတော့အဲ့ဒါလေးလေး5 star ထပ်ပြီးတော့ပေးတယ်ဗောနော်တန်ရှင်းမှုဘိုင်းလေးသဘောကျပါတယ်5 star ပါနောက်တစ်ခုနောက်ဆုံးတစ်ခုကဈေးနှုန်းဈေးနှုန်းကတော့ခိုင်ကျွား4 star ဗောနော်ဈေးနှုန်းကတော့ဒါကိုယ်ပေါ်မှာမူတည်ရေဗောမျိုးစုံကိုယ့်ရဲ့ရွေးချယ်မှုပေါ်မှာမူတည်ရေအဲကောင်းကောင်းကြိုက်ကြိုက်တယ်ဆိုလို့ရှိရင်ဒီကိုလာခဲ့ပါလို့အရသာလေးလည်းအရင်ကောင်းတယ်ဈေးနှုန်းကတော့ခိုင်ကျွား4 star ပဲပေးကြပါ့အဲ့တော့အချစ်တို့ရေအဲလာအားပေးတယ်ဆိုလို့ရှိရင်ခိုင်ကျွားနေရာလေးထပ်ပြောမယ်နော်အဲဟိုကငါညီမလေးလည်းပြောသွားတယ်သူကလေတာမွေဗလီထိတ်လို့နာမည်ခေါ်ကြရပါတော့တာမွေဗလီထိတ်မှာရှိရရုပ်ရှင်ုံရှိရမမကအေးရုပ်ရှင်ုံကြီးရညနေချင်းဆိုင်မှာရှိတယ်အမနဲ့10နာရီကနေ9နာရီလောက်မသိညီမလေးပြောသွားတယ်ပြီးတော့တာမွေပလာဇာနဲ့လည်းမျက်ဆောင်တို့အဲ့ညညမှာရှိပါတယ်လာပြီးတော့အားပေးလို့ရရဲ့လို့ပြောရင်းနဲ့ဒီစီစီကနေနှုတ်ဆက်ချင်ပါတယ်အခုလိုအစီအစဉ်လေးတွေခင်ဗျားတို့အများကြီးရိုက်ရိုက်ကူးရဲဆိုတာကအခုဒီလိုကာလမှာပေါ့နော်အဲစားတော့ဆိုင်နေနောက်ပြီး street food ဆိုင်နေအများကြီးတိုးပွားလာတယ်ဒီခါမျိုးမှာရောင်းရည်ပို့ပြီးတော့တိုးလာစေဖို့အတွက်ရည်ရွယ်ပြီးတော့ MC ကနေပြီးတော့ရိုက်ကူးပုံဖော်ပေးနေရပဲဖြစ်ပါတယ်အဲ့တော့အခုကြည့်နေတဲ့ပရိသတ်ကြီးလည်းညှို့ဆိုခြင်းနဲ့ဆိုင်နေရှိမယ်ဆိုလို့ရှိရင် message box ကနေလည်းတွားပြီးတော့ပြောထားလို့ရတယ်နောက်ပြီးတော့ဒီ comment အောက်မှာလည်းအဲဒီ video အောက်မှာလည်းပေါ့နော်အကြံပြုစာလေးတွေပြောလို့ရပါတယ်ခင်ဗျားတို့မစူးနဲ့နော်အဲ့တော့ MC ကိုလည်း subscribe လုပ်ထားဖို့အတွက်ထပ်ပြီးတော့ပြောချင်ပါတယ်ခင်ဗျားတို့အမြဲတမ်းဆောင်ကြမယ်နော်တတခင်ဗျားတို့ပြန်တော့မယ်လို့